တာလီဇော်ပါဒီကနေ့စက်တီမာလာ21ရက်နေ့နရင်းစရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြင်းနေခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရတိတော်မျိုးနေကကျောင်းဆရာမအသက်ခံရတာနဲ့ပတ်သက်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA ကသေးလွန်စားရရှိထားပြီးဆိုတဲ့သတင်းအိန္ဒိယကတည်ဆောက်ထားတဲ့စစ်တွေစစ်ကမ်းအသစ်မှာပြည်ရင်းကံယူရန်တင်မောတွေကိုစိုက်ကပ်ခွင့်ပြုလိုက်ပြီးဆိုတဲ့သတင်းရခိုင်ပြည်နယ်ထဲမှာမွတ်စလင်ဒုက္ခသည်စခန်းတွေထေကလူပေါင်း80ကျော်ဟာတနစ်ကျော်အတွင်းလူကုန်ကူးခံရတဲ့တည်င်းစားတဲ့တည်င်းတွေပါဝင်ထူးခြားတဲ့တည်င်းတွေကိုတင်ဆက်ပေးတော့ပါမယ်ရတိတော်မြို့နယ်ကျွန်းပေါ်ပေါတော်ရော်ကကျောင်းဆရာမဒေါ်နီယုတွေအသက်ခံရတာနဲ့ပတ်သက်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA ကစုံစမ်းစစ်ဆေးနေတာ6ရက်ကြာရည်အထိမဖော်ထုတ်နိုင်သေးပေမဲ့လေတေးလွန်စားတွေတော့ရရှိထားပြီလို့သိရပါတယ်ဆရာမရဲ့ဝန်ကိုအကိုတော်ဆက်သူကတော့ကျွေးနော်ကြောင်းတဲ့သူတွေဟင်းထွက်ရောင်းတဲ့သူတွေအပါအဝင်တန်တရားရှိတဲ့သူတွေကိုလေအခုချိန်ထိစစ်နေတုံးဖြစ်ပြီးလူတချို့ကတော့ထိမ့်သိမ်းပြီးစစ်ဆေးနေတာတွေရှိတယ်လို့ပြောပါရီအသက်38နှစ်အရွယ်ရှိတဲ့ဆရာမဒေါ်နီယုနွေရဲ့တေဆုံးနေတဲ့အလောင်းကိုလီဘင်းမှာပြက်ရှဓာတ်တင်ရာတွေနဲ့စက်တင်ဘာလ16ရက်နေ့မနေ့ပိုင်းကဆရာမစာပြဖို့သွားတဲ့ပန်းဖော်ပြီးရော်နဲ့ကျွန်းပေါ်ပေါတော်ရော်နေရောအကြာကလမ်းပေါ်မှာတွေ့ခဲ့တာပါလက်ရှိမှာလူသက်မှုကျူးလွန်နေသူကိုဖမ်းဆီးမိထားပြီးမဲ့ထွက်ပြေးလွတ်မြောက်သွားရေးဆိုရဲကောလာဟလာတရင်တွေလည်းထွက်ပေါ်နေပြီးမဲ့တာဝန်ရှိတဲ့သူတွေစီကိုဆက်သွေးမြင်းမြန်းနေစေဖြစ်တဲ့အတွက်နရင်းစရာတရင်ဌာနအနေနဲ့အတည်ပြုနိုင်တာတော့မရှိသေးပါဘူးဒီလူသက်မှုဟာရခိုင်ပြည်သူတွေအဓိကစိတ်ဝင်စားတဲ့မှုန်ခင်းတစ်ခုဖြစ်ပြီးကျူးလွန်သူတွေကိုအ мян ဆုံးဖော်ထုတ်ဖမ်းဆီးပေးဖို့နဲ့ထိုက်တဲ့နဲ့ပြည်တံကိုပေးဖို့လေပညာရေးအတိုင်းဝိုင်းတစ်ခုလုံးနဲ့ရခိုင်ပြည်သူလူထုတွေကတောင်းဆိုနေကြတယ်လို့လည်းသိရပါတယ်အိန္ဒိယကတည်ဆောက်ထားတဲ့စစ်တွေစစ်ကမ်းအသစ်မှာပြည်ရင်းကံယူရန်တင်မောတွေကိုစတီမာလာ20ရက်နေ့မနေ့ကစပြီးစိုက်ကပ်ခွင့်ပြုလိုက်ပြီလို့ရခိုင်ပြည်နယ်ကုန်တီများနဲ့စက်မှုလက်မှုလုပ်ငန်းရှင်များအပြင် RSCCI ကမနေ့ကထုတ်ပြန်ကြေညာလိုက်ပါရီအဲ့ဒီစစ်တွေစစ်ကမ်းကိုပြီးခဲ့တဲ့မေလ9ရက်နေ့ကမြန်မာအိန္ဒိယနိုင်ငံတာဝန်ရှိသူတွေကစတင်ဖွင့်လှစ်ခဲ့တာပါလက်ရှိအဲ့ဒီစစ်ကမ်းမှာနိုင်ငံတကာကုန်တင်မောတွေစစ်တွေရန်ကုန်ပြေးဆွေးနေတဲ့ကုန်တင်မောတွေနဲ့ပြည်ရင်းရေကြောင်တင်မောတွေကိုပါစက္ကန့်ခွင့်ကိုစစ်ကောင်စီကခွင့်ပြုပေးလိုက်တာပါစစ်တွေစက္ကန့်ဟာမြန်မာနဲ့အိန္ဒိယနှစ်နိုင်ငံကုန်စီတွေကိုဒါရိုက်ကူတန်းနိုင်ပြီးကလဒန်မြေကြောင်ဘက်ဆောင်သုံးစီမံကိန်းထဲမှာပါဝင်တဲ့စက္ကန့်တစ်ခုဖြစ်တယ်လို့လည်းသိရပါတယ်အဲ့ဒီစက္ကန့်ကို2009ခုနှစ်ကစပြီးအိန္ဒိယအစိုးရကအမေရိကန်ဒေါ်လာတန်120အကုန်ကျခံတည်ဆောက်ခဲ့တာဖြစ်ပြီး2022ခုနှစ်နှစ်ကုန်ပိုင်းမှာရာနှုန်းပြည့်တည်ဆောက်ပြီးစီးခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ23ရက်နေ့ကစစ်တွေစစ်ကမ်းကနေတဆင့်ဆန်တန်ရှင်2600ကျော်ကိုဘင်္ဂလားဒေ့ရှ်နိုင်ငံစီကိုအစမ်းသဘောမျိုးနဲ့ပို့ဆောင်ပေးနိုင်ခဲ့တယ်လို့လည်းသိရပါတယ်။စစ်တွေစစ်ကမ်းပါဝင်တဲ့ကလဒန်မြေကြောင်ဘက်ဆောင်သုံးစီမံကိန်းကိုမြန်မာအိန္ဒိယနှစ်နိုင်ငံသဘောတူညီချက်နဲ့2008ခုနှစ်မှာနားလီမူဆာချွန်လော MOU လက်မှတ်ရေးထိုးပြီးအိန္ဒိယနိုင်ငံကအမေရိကန်ဒေါ်လာ1500လောက်ရင်းနှီးမြှုပ်နှံထားတာလို့သိရပါတယ်။အဲ့ဒီစီမံကိန်းကိုစစ်တွေကနေပလဝအထိရေးကြောင်းနဲ့ကွန်ပျူစီတွေကိုပို့ဆောင်ဖို့ ਨੇ ပလဝကနေတဆင့်မြန်မာအိန္ဒိယနေဆက်ဖြစ်တဲ့အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ထဲကိုကုန်းလန့်တဲ့ကွန်ပျူစီတွေကိုပို့ဆောင်မယ်ဆိုပြီးအကောင့်ထေဖော်နေတာဖြစ်ပါတယ်ရခိုင်ပြည်နယ်ထဲမှာတနစ်ကျော်အတွင်းမွတ်စလင်ဒုက္ခသည်စခန်းတွေထဲကလူပေါင်း80ကျော်ဟာလူကုန်ကူးခံခဲ့ရတယ်လို့အဲ့ဒီဒုက္ခသည်စခန်းတာဝန်ခံတွေပြုစုထားတဲ့စီးရင်တွေအားသိရပါတယ်ပြီးခဲ့တဲ့2022ခုနှစ်ကနေအခု2023ခုနှစ်ဩဂုတ်လအထိတနစ်ကျော်အတွင်းမှာလူကုန်ကူးခံရတဲ့မွတ်စလင်ဒုက္ခသည်80ကျော်ရှိခဲ့တယ်လို့ဆိုထားပါတယ်။အဲ့ဒီအထဲမှာစစ်တွေမျိုးနေထေကတက်ကေပြင်းအုံတော်ကြီးမြောင်းနဲ့တောင်းဘောဒူဘာစာရီဒုက္ခသည်စခန်းရီပောက်တော်မျိုးနေထေကဆိုရင်လေငှချောင်းကျိန်နေပြင်းနဲ့မြေပုံမျိုးနေစာရီဒုက္ခသည်စခန်းရီထေကနေလူပေါင်း81ယောက်တို့လူကုန်ကူးခံခဲ့ရတာလို့သိရပါတယ်။အမျိုးသမီးတွေအများပြားနဲ့အသက်မပြည့်သေးတဲ့ကလေးတွေပါဝင်တယ်လို့ပေါတော်မျိုးနေကျင်းနေပြည်မွတ်စလင်ဒုက္ခသည်စခန်းတာဝန်ခံဦးကျော်စောကပြောပါရီအလုတ်ကန်ရှားပါတာစောင်းဝန်နေတက်တီးတာတွေရှိလာတဲ့အတွက်ပြည်ပနိုင်ငံတွေမှာအလုတ်ရမယ်ဆိုပြီးပွေးစားတွေရဲ့လင်းလီခွာယူတာခံရပြီးလူကုန်ကူးခံနေရတာပါပြီးခဲ့တဲ့ဇူလိုင်လ19ရက်နေ့ကလေပေါတော်မျိုးနေကျင်းနေပြည်ဒုက္ခသည်စခန်းကမွတ်စလင်ကျောင်းသားငယ်3ယောက်တို့ဟာဘသူရီမမ်းမသိတဲ့အဖွဲတစ်ခုရဲ့ပြန်ပေးဆွေးရာကိုခံခဲ့ရသေးပါတယ်။တယောက်ကိုကြက်သိန်းတရာမပေးရင်အသက်အန္တရာယ်ထိခိုက်နိုင်တယ်ဆိုပြီးပြန်ပေးဆွေးတဲ့အဖွဲကမိသားစုစီကိုဆက်တွေ့ချင်းချောက်ခဲ့တယ်လို့လည်းသိရပါတယ်။အဲဒီလိုပဲဇူလိုင်လ1ရက်နေ့ကလေ
စစ်တွေမြို့နယ်အုံတော်ကြီးမြောက်ဒုက္ခသည်စခန်းကလူလေးယောက်တို့ဟာလေရတိရောင်မြို့မှာအလုပ်ရမည်လို့လင်ခေါ်ပြီးတဲ့နောက်လူကုန်ကူးခံလာရတယ်လို့လေးတရားပါရရှင်ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေးတင်ပြပေးတော့ပါမယ်ဒီနေ့မြန်မာနိုင်ငံကထွက်ရှိမဲ့စပါးရီအပေါ်အသင်းဝင်ကုမ္ပဏီတွေစံစပါးကုန်တီတွေအနေနဲ့အမျိုးအစားပေါ်မူတည်ပြီးတော့တင်းတရားကိုအနေဆုံး 73သိန်းကနေအများဆုံးသိန်း20အတွင်ဈေးပေးဝယ်ယူဖို့မြန်မာနိုင်ငံစံစပါးအတင်းရှုပ်MRF ကတိုက်တွန်းထားတယ်လို့သိရပါတယ်။စပါးတင်းတရာအတွက်အမျိုးအစားအလိုက်အင်မထ90ကိုကျပ်73သိန်းကနေ15သိန်းအတွင်ERE ပေါ်ဆန်းကိုကျပ်16သိန်းကနေ80သိန်းအတွင်ရွှေဘူပေါ်ဆန်းကိုတော့ကျပ်80သိန်းကနေ30သိန်းအတွင်အေယာမင်းနဲ့အေယာပတိတာစပါးကိုတော့ကျပ်16သိန်းကနေ80သိန်းအတွင်ဈေးသတ်မှတ်ထားတယ်လို့ဆိုပါတယ်။ ရင်ညွန်းထားတဲ့ဈေးနှုန်းတွေအတွင်းရောင်းသူနဲ့ဝယ်သူအကြားစပါးအမျိုးအစားအလိုက်စပါးအရည်အသွေးအလိုက်စပါးအစိုးရအလိုက်ဈေးနှုန်းသတ်မှတ်ညှိနှိုင်းဆောင်ရွက်ကြဖို့ MRF ကပြောကြားထားပါတယ်။တောင်သူတွေထိုက်တဲ့အကျိုးအမြတ်ရရှိဖို့စိတ်ခွေးထုတ်လို့ရောင်းဝယ်တဲ့သူတွေလေထိုက်တဲ့အကျိုးအမြတ်ရရှိဖို့စားသုံးတဲ့သူတွေလေဝန်ထုံးမှုပုံမဖြစ်တဲ့ဆန်ဈေးနှုန်းတွေဖြစ်စေဖို့ရည်ရွယ်ထားတယ်လို့လေဆိုပါတယ်။အခုစပါးဈေးသတ်မှတ်ချက်ကစက်ပိုင်တွေကတောင်သူတွေစီကနေ မဖြစ်မနေဝေယူရမည့်ဈေးမဟုတ်ပေ။ရင်းညွန်းဈေးအောက်မရောက်ဖို့အမအက်ကနေထုတ်ပြန်တာဖြစ်ပြီးတောင်သူတွေမနစ်နာဈေးဖို့အခြေခံသတ်မှတ်ထားတဲ့ဈေးဖြစ်တယ်လို့အသင်းရှုပ်တာဝန်ရှိသူတဦးကပြောကြားထားပါရယ်။အဇာဘိုင်ဂျန်နိုင်ငံကစစ်တပ်ဟာနာဂါနိုကရာဘက်ဒေသကခွေထွက်ဖို့ကြိုးစားနေတဲ့အာမေးနီးယားလက်နက်ကိုက်တပ်တွေကိုမနေ့ကဒုတိယနေ့အဖြစ်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ
န်ကော်ကီရှက်ဒေတာမှာလာပေါင်းများစွာတင်းမာမှုတွေမြင့်တက်နေခဲ့ပါတယ်။အဇာဘိုင်ဂျန်နဲ့အာမေးနီးယားတို့ဟာလွန်ခဲ့တဲ့3နှစ်2020ပြည့်နှစ်ကလေးကစစ်ဖြစ်ခဲ့ကြတာပါ။အဇာဘိုင်ဂျန်ကာကွယ်ရေးဝန်ကြီးဌာန၏ဗိုလ်ဒူးနှစ်မနက်ပိုင်းသတင်းထုတ်ပြန်ချက်အရာအာမေးနီးယားလက်နက်ကိုင်အဖွဲ့ရဲ့စစ်မော်တော်ယာဉ်တွေအမြောက်လက်နက်တွေနဲ့လေယာဉ်ပစ်အမြောက်ခန်းတွေကိုဖျက်ဆီးပစ်နိုင်ခဲ့တယ်လို့လည်းသိရပါတယ်။နာဂါနိုကရာဘက်ဒေတာအာနာပိုင်တွေကအဇာဘိုင်ဂျန်တပ်တွေထိုးစစ်ဆင်ခြင်းကစပြီးအရဲသားနှစ်ယောက်အပါအဝင်လူပေါင်း28ယောက်တေဆုံးပြီးအများအများဒဏ်ရာရရှိခဲ့တယ်လို့လည်းဆိုထားပါတယ်။အဇာဘိုင်ဂျန်နဲ့အာမေးနီးယားတို့ဟာဆိုဗီယက်ပြိုကွေးအပြီး1990ပြည့်လွန်နှစ်တွေကစစ်ပွဲဖြစ်ပွားခဲ့ရာ2020ပြည့်နှစ်မှာတော့နာဂါနိုကရာဘက်ဒေတာကိုအဇာဘိုင်ဂျန်ကပြန်လည်ထိန်းချုပ်ချိန်မှာနှစ်ဖက်တိုက်ခိုက်မှုတွေထပ်မံဖြစ်ပွားခဲ့လို့ရုရှားကကျောင်းဝင်စစ်ပြည်ကြီးရေးစာချုပ်ရှုပ်ဆိုခဲ့ရတယ်လို့လည်းသိရပါတယ်။ရုရှားနိုင်ငံခြားရေးဝန်ကြီးရောအမေရိကန်နိုင်ငံခြားရေးဝန်ကြီးကပါနှစ်ဖက်တပ်တွေအပြစ်ခတ်ရဲစီကြဖို့တောင်းဆိုထားကြပါသည်2020ပြည့်နှစ်စစ်ပွဲအပြီးကလေးကအဲ့ဒီဒေသမှာရုရှားငင်းချမ်းရေးထိမ့်သိမ်းရေးတက်ရင်အား2000ချထားပြီမလို့ယူကရိန်းစစ်ပွဲဖြစ်ပွားပြီးတဲ့နောက်ရုရှားကအဲ့ဒီဒေသကိုအာရုံစုစိုက်တာမရှိတော့ဘူးလို့လည်းသိရပါသည်အာမေးနီးယားမျိုးနွေစုတသိန်း2000နေထိုင်တဲ့တောင်ထူထက်တဲ့ဒေသနဲ့အာမေးနီးယားဆက်တွေ့ထားတဲ့တခုသေးသောလမ်းကိုအဇာဘိုင်ဂျန်တပ်တွေကခဏလာကြာပိတ်ဆို့ထားခဲ့ပြီးအကျန်းဖက်သမားတွေလက်နဲ့မရှမရှင်းတိုက်ခိုက်သွားမယ်လို့လေအဇာဘိုင်ဂျန်နိုင်ငံကပြောကြားထားတယ်လို့သိရှိရပါကြောင်းတင်ပြရင်းဒီနေ့သတင်းအစီအစဉ်ကိုရန်နာလိုက်ပါရရှင်နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပြီနောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါသေး။ Narinzara ရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးမှရှင်လန်းကြပါစေရှင်။